Hello, hello, my dear boy. Poor man, Chang Ani, Chuzu Bar. Today, Sunday, we are solution. General, da, Arsenal boy, Bima, Nauta boy, Zine, Taka, Sare, Bobya. Every boy, my man, General, the last, Leicester City, ne, Aston Villa, boy, Zine, go, General, today, ma, da, Sunday, tuwa, ma. So, today, time, game, solution, or, today, Chinese, Kazaa, gre, boy, Zine, Sire, bono, da. Today, ma, solution, General, do, do, ne, Chinese, Kazaa, solution, Nottingham Forest, ne, Uba, ne, Shime, Nottingham Forest, go, ma, tapa, go, to, go, Zine, General, today, Jare, Leicester City, garo. Anyway, my 1-2 is the Jalan Nedra Aston Villa go show ne Ipswich ne Fulano ye poema. The Rogu la bare twingo Ipswich twin and gave him a little Fulan baga atama ye twingo ne Piamido Chibago Pilazo, the one the jarre. Dabi South Danagaro, a we win Matuagare, Brambu ye baga South Danago 3-1 through 9 eh. Ever tanga in Wema 2-3 is the Jalan a poema go general show ne. Tibu ma Tadogu ya general blubiomle. Oh, Chini get a pretty baby, are ever done a pretty baby, to go to the calling me original tine. Puerto Jerome Chigabo, not so minute, she's an eight how many tigu through a 2-9 tabima. Puele be your 2-3 bari pietuara. Not to do the charonga of manality, tami like the bilabio had 2-3 de hasuma, didam, no, ever done your time baby, bono. Brightway go young, young through a young mamma, young, no. 2-3 through a jalan natural da. Ever done in women show ne bobia. So general, Leicester ne, the Aston Villa wedding which no chigi yaw. So Leicester City garo, the general di Bonano de Yebono, the Connessanet Domine Marge, Kone, the Idiare, Ganjane through the Chibago Yagabime, Amadu Unana Yetron, Nessa Minima Twin and Twingur, an operation Turan Ye, Chausenet Domine, Count I did Twingur in Aston Villa Nina. Tibuegabia, Rubiomle, Leicester, Ain Wim BB Bono, Ancient BB. As to Milago to Congo Toga, Pin and Gerlucino Tinney. The Belloni Tanajo Chibes ruin Leicester Haprama by my allow Gitino Macongo, the Galebe Simbigubono, as to Milaya Sumujingo through Canhara. Tabi now Daniga solution a better only time better. Tarama, as to Milabaga through the Tones and Dime Bobby and not the Yadima, Uriwa Gains Gabano, Gori Matuina and Gelu. Bilogian Jonah Kuduma, see Twalude, Longo, Dupongaria, Tratwara, to Chok and Ali, D Longule, to Matigelo, Throp, Yazanaga, Leicester, Sidin in there, Patama, Bangregani, Bido, through to Rory Time Better. Through to Rory Time Better. The Japon, let's see, Leicester, Bagaro, Tudia by Matroi, Congre, then, Tudia by the Pinoma, Leicester, Tolu, Congre, as to Villa's Rogan, two, Minitro, Mimia, and Porongo, Miau. Porumia, when they drew the Bono, Miblo, Ponsamu, Casania, Leicester, Baga, Tudia by Mas Rogan, Casamaria, Elo Turiga. No bilogin movement ga totto go chini kauna ege go bo no tro di tro di blue house ka jaro lowa fluid phit de bo bya di de ma la ho ho ka za ma ga ho ne shwe di ka za ma ga di ne shwe tro lowa ati ngain ni na de ma hou bin de Aston Villa go be jan ma go nya gan ma go bilogin central zone ma go taw shao dokha pi nai na a jao de bwe lo ni tha ne so lo shin no Leicester City ya ba ga Aston Villa go kaung kaung dokha pi nai ge de a thu thapin dutiya bai ma so lo shin po pi lo taw ma tro bo no ကောင်းတဲ့ performance ဒီပြခဲ့တယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့လို့ပေါ့နော်ကျွန်တော်ဒါ Aston Villa ရဲ့ဘက်ကတော့ဗျာကစားမရည်သွေးလေးကျွန်တော်တို့ကွာတယ်နီးပြရည်သွေးလေးကျွန်တော်တို့ကွာတယ်အဝေးဝင်းဖြစ်ပြီးတော့နည်းနည်းခရင်ခဲ့တာကလွယ်လို့ရှိရင်ဘာမှအများကြီးပြောစရာမရှိခဲ့ဘူးပေါ့နော်အာမတူဦးနန်းနိုင်ရဲ့အလုံးဆိုလို့ရှိရင်လည်းဒါဆက်ပလီကနေပြီးတော့သူတို့ဆက်ဘီစ်ကနေသူတို့ရလာတာနော်ဆက်ဘီစ်ကိုပဲပြောပြောမလဲ Jacob Ramsey ရဲ့ကျွန်တော်ဒါလမ်းကြောင်းလေးကိုထိုးပစ်လိုက်တာဘယ်သူမှနောက်တန်းမကတ်ကြအောင်ကျွန်တော်နားမလဲဘူးအဲ့မှာနှစ်ယောက်ပြီးသွားတာ Aston Villa ကတော့ဘယ်သူမှမကတ်ကြအောင်เนาะဒါမှမတယောက်ကကာပြီးတော့ပြီးတာလေเนาะအဲ့လိုမျိုးပြေးတက်လာတဲ့ကစားမကိုကာဖို့အဲ့ဒီကစားမပဲကတ်တာကျန်တဲ့ဂျေကော့ရမ်စီပြေးသွားတာဘလို့မှလူကတ်မထားဘူးဒီတိုင်းကြီးပဲပြည့်သူလွတ်လွတ်ကျပ်ကျပ်ပြေးသွားတာအဲ့လိုမျိုးဆိုတော့အဲ့ဒီအဲ့ဒီကစားမဒီဂျေကော့ရမ်စီကနေအလဲကိုပြန်ချိုးပေးပြီးတော့ကျွန်တော်တို့ဒါအာမတူဦးနန်းနာကကျွန်တော်ကိုးသွင်းသွားတယ်ပြ
င်းစိုးပါလို့ခြေသွမ်းမပြနိုင်ဘူး။ရော်ဂျာတို့လည်းဒီနေ့ပွဲဒီမှာအများကြီးမပေါ်ဘူး။ဒါပေမဲ့သူကောင်းနေစေပါနော်။ကွင်းလယ်ကတယ်လီမန်စ်နဲ့အာမတူအူနာနာရဲ့အတွေ့အကြုံတော်လေးကိုအချိန်ကြီးကောင်းခဲ့တာ။နော်ဒါပေမဲ့ယေရီတယ်လီမန်စ်ကတပွဲလုံးနေထားရတဲ့တော်လေးကောင်းနေလို့ကျွန်တော်ပြောရမယ်။ဆိုတော့နောက်တန်းမှာဆိုရင်ပေါ်တော်ရက်စ်ကဒါအကောင်းဆုံးကစားမဖြစ်ကျွန်တော်ရှိနေစေပဲ။ဆိုတော့Aston Villa ဘက်ကဒီပြိုင်ဘက်ကိုလုံးဝထိန်းချုပ်နိုင်ခြင်းမရှိခဲ့ဘူး။အထူးသဖြင့်တော့ဒုတိယပိုင်းမှာသူတို့လုံးဝထိန်းချုပ်နိုင်မှုမရှိတော့ဘဲနဲ့ Leicester ရဲ့ထိန်းချုပ်ခြင်းကိုခံခဲ့ရတယ်။အဲ့ဒီတော့ဒီမှာသူတို့ကိုပေါက်ကန်တာတွေခွင့်ပြုရတာပဲ။ဒါပေမဲ့လို့ Leicester ကတိုက်စစ်မှာဘယ်လိုပြောမလဲ။ Jamie Vardy ကလွဲလို့ချင်ရင် Jannik Sama ကိုအများကြီးအားကိုးစရာမရှိတဲ့အနေအထားမှာရှိတယ်။တောင်မန်နီကိုအပြောင်းလဲလုပ်လို့ရတယ်။ဒါပေမဲ့တိုက်စစ်မှာအဲ့လောက်ချင်းအခြေအနေမကောင်းခဲ့ဘူး။ဆိုတော့ Aston Villa ဘက်မှာဆိုလို့ရှိရင်
Oli Watkins အသုံးမကျတာကလွင်ကျွန်တော်အများကြီးပြောစရာမလို Oli Watkins ကပြီးခဲ့တဲ့ရာသီဘာပင်နေဒီမှမပါဘဲနဲ့19ခုတာတွင်းထားတာတော်တော်ကြီးကိုတိုင်ပတ်တယ်ဒီလားနော်ဒီရာသီမှာတော်တော်လေးတိုင်ပတ်တယ်ဆိုတော့ဟိုဒါတော့မှဒူရန်တို့ဘာလို့ပေါ့နော်လူသားလေးတဲ့ကခေါင်းနေပါလေးတိုက်ပြီးတော့သူလုံးဝသူ impact ကိုသူပြနိုင်တာလို့အက်စတိုမီလာကမဟုတ်လို့ကျွန်တော်တို့ကိုတိုင်ပတ်မှာဒါကြောင့်ဒီမှာဆိုလို့ကျွန်တော်အက်စတိုမီလာရဲ့ဘက်ကဒါဟို1990တဲ့ပွဲစဉ်ကိုထပ်ပြီးတော့9သွားတယ်လို့ပဲကျွန်တော်ပြောရမှာပေါ့ဗျာ3ပွဲမှာသူတို့2ပွဲနိုင်ထားတယ်2ပွဲရှုံးထားတယ်4ဂိုးသွင်းပြီးတော့4ဂိုးပြန်ပြီးထားရတယ်ပေါ့ goal difference 0ဆိုတဲ့အခါကျတော့လာမယ့်ပွဲစဉ်တွေဘယ်လိုဆက်လာမလဲကျွန်တော်ကြည့်ရမယ်တရားတော်ဘက်ကတော့အက်စတိုမီလာရဲ့ဘက်ကဒီ injury ပြဿနာတွေကြုံနေခဲ့ရပြီးဆိုလို့ရှိရင်တော့သူတို့တိုင်ပတ်တော့မှာဒါပြင်အက်စတိုမီလာကပြိုင်ဘက်ကိုထိန်းချုပ်ပြီးတော့လည်းမကစားနိုင်တဲ့အနေအထားမျိုးဆိုတော့တော်တော်လေးတော့တိုင်ပက်တယ်လို့ကျွန်တော်ထင်တယ်။နောက်ပွဲဒီမှာတော့တိတိပို့ပြီးတော့သူတို့တီးထားတော့မှာပေါ့ဗျာ။ဆိုတော့ယူရိုနေနေရောဒီပွဲနဲ့ပတ်သက်ပြီးတော့ဘလူမီညာလဲအက်စတိုမီလာရဲ့တိုက်စစ်ကစားမပြီးသူအိုလီဝါကင်းစ်ကတော့လက်ရှိလူပြောများနေတဲ့မှာเนาะထပ်ပြီးတော့ပါလာတော့မှာပေါ့ဗျာ။เนาะဆိုတော့အစဉ်ဆွေးနေကြပါဦး။ချစ်ချစ်ပါပြီးတဲ့ညီကများလုံးကိုချစ်တူများကြီးတင်ပါတယ်။